ချက်သမီးလေးဘာပီအရွယ်ရောက်လာတာနဲ့အမျှလက်လွတ်မခံနိုင်တဲ့စိတ်တွေဖြစ်လာခဲ့တဲ့ဆိုတော့သူရဲ့လင်းမင်္ဂလာပါပရိသတ်ကြီးဆိုတော့သူရဲ့လင်းကတော့ဂီတနှစ်ပညာလောကမှာထင်ရှားစွာသာသူတစ်ဦးပဲဖြစ်ပါတယ်ဆိုတော့တယောက်ဘဝအပြင်ပရိသတ်သမားတယောက်ဖြစ်ပါယက်တီနေလေးရှိတဲ့သူရဲ့လင်းဟာအလုပ်တွေအများကြီးပဲမိသားစုကိုအချိန်ပေးကူဆိုင်ဖို့မမေ့မလျော့သူတယောက်လည်းဖြစ်ပါတယ်ဆို
ဖြစ်ပါတယ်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 
ဒီနေ့ကတော့ဒီကနေ့ပဲဖြစ်ပါတယ်ရှင်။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 ဒီနေ့ကတော့ဒီက